SYCB နေနဲ့ပေါ့နော်အခုအရင်ကဒီငင်းချင်းဖြစ်စဉ်တို့ခေါ်မလားပေါ့နော်2010နှစ်မတိုင်ခင်ကကျွန်တော်တို့ဒီဟိုနေဆက်မှာအခြေစိုက်တဲ့ခါကျတော့နေဆက်မှာရှိတဲ့ဒီတိုင်းနာလက်နဲ့ကင်ဖွဲ့တွေရောတော့ပြောနိုင်ငံရေးအင်အားစုတွေတော့ねကျွန်တော်တို့ကအတူတူတော့ဟိုဘယ်လိုခေါ်မလဲမဖက်ပေါ့နော်သူတို့ ਨੇ ပူပေါင်းလှုပ်ဆောင်လာတော့ရှိတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ကဏ္ဍကတော့ကျောင်းသားလူငယ်
ကအဖွဲ့တွေနဲ့မလို့သူတို့လည်းဒီပြည်တွင်းငင်းချိုင်းဖော်ဆောင်မှုမှာသူတို့ပြန်လာချင်းကတဲ့ခါကျတော့ကျွန်တော်တို့အနေနဲ့တော့အလန်းတော်နည်းနည်းဝေးသွားတယ်ပေါ့နော်။နောက်ပြီးတော့ကျွန်တော်တို့အနေနဲ့လည်းဒီဟိုကျွန်တော်ရဲ့လုပ်ငန်းစဉ်တွေချမှတ်တဲ့အရာပေါ့နော်။ကျွန်တော်လုပ်ငန်းကတော့အထူးသဖြင့်ဒီကျောင်းသားလူငယ်နဲ့ဆိုင်တဲ့ဒီစွမ်းရည်မြင့်တင်ရေးတွေပါတွေပဲပြန်ဦးစားပေးဖြစ်တဲ့ခါကျတော့ဟိုဒီငင်းချိုင်းဖြစ်စင်မှာထဲထဲဝင်ဝင်တော့ကျွန်တော်မပါနိုင်ခဲ့ဘူးပေါ့နော်။ဟုတ်လူငယ်တွေနိုင်ငံရေးကိုစိတ်ဝင်စားလာတာဟိုကကျွန်တော်တို့အတွက်ဒါဂုဏ်ယူစရာကောင်းပါတယ်အဓိကကတော့ကျွန်တော်တို့ဟိုအရင်ကတည်းကကျွန်တော်တို့လက်မခံဖြစ်လာခဲ့တဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေပေါ့နော်ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေအရာသူတို့ကဒီအစိုးရတရားအနေနဲ့ပေါ်ဆောင်နေရတဲ့ခါကျတော့ဟိုဘယ်လိုခေါ်မလဲကျွန်တော်တို့ညီမန်းနဲ့ကျွန်တော်တို့မျော်မှန်းတောင်းတနေတဲ့ဒီမိုကရေစီပြောင်းလဲမှုတော့မရှိဘူးပေါ့နော်မဖြစ်နေဘူးလို့တော့ကျွန်တော်မြင်နေပေါ့နော်ဆိုတော့အဓိကကအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်တို့ဒီအားလုံးတိုင်းရင်းသားတွေအားလုံးအတွက်တော့လကောင်းဒီနိုင်ငံအတွက်ပြည်သူလူထုအတွက်လုံးဝအကျိုးရှိမဲ့ဖွဲ့စည်းပုံမျိုးနဲ့ပြန်လှုပ်လာနိုင်ရင်တော့ဒါတကယ်ပဲကောင်းမှုနဲ့ဒီမိုကရေစီတိုးတက်ပြောင်းလဲမှုဖြစ်မယ်လို့တော့မြင်နေပါတယ်။ NLD ဆိုရလူထုဆိုရတက်လာပြီလို့ဒါပေမဲ့ကျမအနေနဲ့ဒီအစိုးရဘက်ကပဲပေါ့နော်အစိုးရအနာပိုင်ဘက်ကလည်းကျွန်တော်တို့နိုင်ငံတနိုင်ငံဟာဆိုလို့ရှိရင်တူးတက်ဖို့အစွတ်ဆိုလို့ရှိရင်လူငယ်တွေကိုမြန်မြန်မွေးထုတ်ပေးရမယ်ဆိုတော့လူငယ်တွေနိုင်ငံရင်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားလာအောင်အစိုးရအနေနဲ့လည်းဖန်တီးပေးရမယ်ပေါ့နော်ပြီးတော့ကျွန်တော်တို့လူငယ်တွေဘက်ကလည်းဆိုလို့ရှိရင်လည်းဒီမိမိကိုယ်တိုင်မိမိရဲ့နိုင်ငံရေးကိုစိတ်ဝင်စားမှုရှိမှသာမိမိရဲ့နိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်မှာမိမိကိုယ်တိုင်လူငယ်တွေအခန်းကဏ္ဍရရှိလာမှာပေါ့နော်ဆိုတော့လူငယ်တွေကိုယ်တိုင်လည်းစိတ်နိုင်ငံရေးကိုစိတ်ဝင်စားကြပါပြီးတော့ကိုယ့်ရဲ့ဒီအခွင့်အရေးကိုတောင်းဆိုကြပါဆိုပြီးတော့ကျွန်တော်အနေနဲ့လူငယ်တွေအနေနဲ့တိုက်တွန်းချင်ပါတယ်ဟုတ်ကဲ့